ကောက်တဲ့မင်းသမီးချောလေးကိုပြောပြပါဆိုရင်တော့ယွန်းရီလွင်မိုးကိုပဲဖော်ပြပြီးပြရစီရှင်ဟုတ်ပါတယ်ဒီကနေ့ပြောပြပေးမယ့်အမှုပညာရှင်ကတော့ထက်ဆန်အကယ်ဒမီဆူရှင်ဥလွင်မိုးရဲ့တမီးကြီးဖြစ်တဲ့တမီးချောလေးယွန်းရီလွင်မိုးရဲ့အကြောင်းပဲဖြစ်ပါတယ်ယွန်းကတော့1998ခုနှစ်အောက်တိုဘာလ27ရက်နေ့မှာဖခင်ဖြစ်သူဥလွင်မိုးမိခင်ဖြစ်သူဒေါ်မီသူတို့ကနေမွေးဖွာခဲ့တာဖြစ်ပြီးတော့ယွန်းနတီလွင်မိုးဆိုတဲ့ညီမလေးတယောက်လည်းရှိပါတယ် ရန်ကုန်မြို့မြန်မာနိုင်ငံမှာပဲမှုဖခဲ့ပြီးတော့ယခုလက်ရှိမှာတော့ Australia နိုင်ငံ University of Melbourne မှာပညာသင်ကြားလျက်ရှိပါသေးတယ်။ယုံဝတီလွင်းမိုးကတော့အသက်90နှစ်တက်လှမှာရှိပြီးတော့ချက်ဆရာကောင်းတဲ့အပြုံးလေးတွေကိုပိုင်ဆိုင်ထားတဲ့မော်ရယ်တီယု့ဆောင်တယောက်လည်းဖြစ်ပါသေးတယ်။